အားလုံးပဲမင်္ဂလာပါအဲ့တော့ဒီ lesson မှာမိတ်ဆွေကျွန်တော်ဗာလေးလာမယ်ဆိုတော့ comment အကြောင်းလေးလာမယ်ဖြစ်ပါတယ် okay comment ဆိုတာဗာလေးပထမအောင်မိတ်ဆွေကျွန်တော်ပြောပါအောင်မယ်ပေါ့နော် comment ဆိုတာအဲ့တော့ဒီမှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်ကဒီမှာကုတ်တယ်များရေးပါတယ်ပေါ့နော်ရေးပါတယ်ဒါပေမဲ့ကုတ်ရေးရယ်ဆိုတာမိတ်ဆွေကျွန်တော်တို့လုပ်ငန်းခွင်တစ်ခုမှာမိတ်ဆွေကျွန်တော်ဝင်လုပ်တယ်ဆိုတာတော့ဒါweb developer web web designer web ပြတယောက်တယ်မဟုတ်လေ web designer တွေလည်းအများကြီးရှိမယ် web developer လည်းအများကြီးရှိမယ်အဲ့တော့ဒီ developer တွေ designer တွေအများကြီးလုပ်တဲ့အခါမှာကျတော့တယောက်နဲ့တယောက်ကုတ်ကကြည့်ရမယ်ကွာကျွန်တော်ရဲ့ကုတ်ကိုကျွန်တော်ရေးတဲ့ကုတ်ကိုတောက်တယောက်ကကြည့်ရတယ်တောက်တယောက်ရေးတဲ့ကုတ်ကိုကျွန်တော်ကကြည့်ရအားရရှိတယ်ဒါပေမဲ့အဲ့လိုတယောက်နဲ့တယောက်ကုတ်ကိုကြည့်ရခါမှာတယောက်ကုတ်ကိုတယောက်နားမလည်နိုင်တဲ့အချက်လေးလေးရှိတယ်ဒါတော့ html မလို့တာနားလည်နိုင်တယ်တော့ b နဲ့ရေးလို့ရှိတာ paragraph တစ်ခုပါလား h တဲ့ရေးလို့ရှိတာ h တစ်ခုပါလားဆိုပြီးတော့မိတ်ဆွေကျွန်တော်တို့ကဒါမှန်းလို့ရတယ်ပေါ့နော်ဒါပေမဲ့မိတ်ဆွေကျွန်တော်တို့တခြား back end ပိုင်းနေလာတော့မယ် php code တွေရေးတော့မယ် laravel code တွေရေးတော့မယ် java တွေရေးတော့မယ်ဆိုလို့ရှိရင်ဒါခက်ခဲလာတယ် program တွေကရှင်းရတော့မယ်ဒါမိတ်ဆွေကျွန်တော်တို့တည့်ရမလားအများကြီးရှိရကွာ solution တွေမိတ်ဆွေကျွန်တော်တယောက်အဲ့ program တစ်ခုရေးရခါမှာတယောက်နဲ့တယောက် solution လည်းမတူသေးဘူးပေါ့နော်တယောက်ရေးရကုန်းနဲ့တယောက်ရေးရကုန်းမတူအဲ့မဲ့အဲ့ကုတ်ကဘာလဲဆိုပြီးတော့မိတ်ဆွေကျွန်တော်တို့က description နေနဲ့နောက်တစ်ယောက်ကိုပြကျင်တယ်ဆိုလို့ရှိရင်ပေါ့တော့ရတယ်ဆိုတော့ comment ကိုတော့ရတယ်နော်မိတ်ဆွေရကျွန်တော်နားလည်မယ်လို့ကျွန်တော်ထင်တယ်ထားပါတော့ကွာဒီပါဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ကဒီ paragraph တစ်ခုရှိရယ်ပထမ paragraph ပဲဒုတိယ paragraph ပဲဒီမှာဆိုလို့ရှိရင်ဒီလိုလေးရေးထားဟာရှိရယ်ပေါ့နော်ဒါ hr နှစ်ခါရေးထားတယ်အဲ့တော့ပထမ paragraph ကဘာပါနောက် paragraph တစ်ခုကဘာပါလို့နောက်ဒီပါဖြစ်ပါတယ်လို့ဒီနောက်ဒီဇိုင်နာတယောက်ကိုပဲဖြစ်နောက်ကိုယ့်ရဲ့လုပ်ဖို့ကိုင်ဖက်တယောက်ကိုပြောချင်တယ်ဆိုလို့ရှိရင် comment ကိုတောင်းရမှာပေါ့နော်အဲ့တော့ comment ဆိုတာမိတ်ဆွေကျွန်တော်တို့ description တစ်ခုပေးရလို့ပြောရလေအဲ့တော့ဒီနောက်မှာမိတ်ဆွေကျွန်တော်ရေးကြည့်ရအောင် this is the first paragraph the first paragraph of this page လို့ပြောလိုက်မယ်မိတ်ဆွေကျွန်တော်ဒါ description တစ်ခုရေးတာဒါမိတ်ဆွေကျွန်တော် refresh လုပ်တယ်ဆိုလို့ရှိရင်ဒီမှာကြည့်လိုက် This is the first paragraph of this page တဲ့ design မှာပါပေါ်လာတယ်ဒါလုံးဝ sense မဖြစ်ဘူးကွာပြောချင်တာတော့မိတ်ဆွေဒါမတင့်တော်လေနော်ဒါပြောချင်တာတော့တကယ်တော့နောက် developer တယောက်က developer တယောက်ကကြည့်ရခါမှာမြင်စေချင်တာဒါပေမဲ့မိတ်ဆွေကျွန်တော်ပုံမှန်ပါပေါ်လာလေဆိုတော့ browser မှာပါပေါ်လာတာပေါ့နော်ပြီးတော့မိတ်ဆွေကျွန်တော်နောက်တစ်ခုရေးမယ်ဒီမှာ second paragraph အောက်မှာဆိုလို့ရှိရင် this is a second this is a s one the second paragraphPARAGRAPH paragraph with or many line breaks ဆိုပြောလိုက်မယ် line ပြီးတော့ EAK ဘာလို့ line break လို့ပြောလဲဆိုပြောလဲဆိုလို့ရှင်ဒီမှာ lorem ipsum ဆိုလို့ဆို lorem ipsum လို့မိတ်ဆွေကျွန်တော်ရေးပြီးလို့ရှင် BR အများကြီးခံထားတယ်ပြောနေတာ line break တဲ့အများကြီးရှင်းထားရအောင်เนาะအဲ့တော့သူက description နဲ့ပြောနေတယ်နောက်လုပ်ဖို့ကိုင်းပဲတယောက်ကလာကြည့်ရအခါမှာအခုဆိုလို့ရှင်နောက်လုပ်ဖို့ကိုင်းပဲမပြောနဲ့မိတ်ဆွေကျွန်တော် client ဖြစ်တဲ့ customer တွေရဲ့ဒီ website ကိုဝင်ကြည့်ရလို့ရဆိုလို့ရှိရင်ဒါတွေမြင်နေရတဲ့ this is second paragraph with many line breaks တဲ့ line break တော့ပါတော့ပါပါတယ်ဒါပေမဲ့ပြောကြမှာမလို့တာเนาะဒါအကုန်လုံးမြင်နေရတယ်အဲ့ဒါကိုမိတ်ဆွေကျွန်တော်ဘာတောင်းရမလဲဆိုတော့ comment ဆိုတဲ့ဟာကိုတောင်းရတယ်เนาะ okay comment ကိုတွားလေးလာအောင် comment ကိုမိတ်ဆွေကျွန်တော်ဘယ်လိုရေးလဲဆိုတော့အများကြီးမခက်ခဲပါဘူးမိတ်ဆွေကျွန်တော်စာသားတစ်ခုရှိရဲ့ comment goes here ဆိုပြီးတော့ဒီစာသားတစ်ခုကိုမိတ်ဆွေကျွန်တော် comment ခံကျင်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီလိုလေးပဲရေးလိုက်အောင်ပါပြောချင်တာ color ဆိုတော့မိတ်ဆွေကျွန်တော်ကြည့်ကြည့်လိုက်ပါ less than ရယ်ပြီး exclamation mark ရယ်ပြီး dash dash နှစ်ခါရယ်ဒီမှာဆိုလို့ရှိရင် dash dash နှစ်ခါရယ် greater than ရယ်ဒီလောက်ဆိုလို့ရှိရင်ရပြီအဲ့မိတ်ဆွေကျွန်တော်တို့ line တွေအများကြီးရှိရယ်ဆိုတာထားတော့ထား line တွေအများကြီးရှိရယ်ဆိုလို့ရှိရင်ဒီလိုလေးရေးလိုက်အောင်ပါတူတူပဲလေးစောနာလို့ပဲဒီကောင်ကို enter ဆင်လိုက်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီလိုလေးရပါတယ်နော်ဒါဆိုလို့ရှိရင်ဗာလဲဆိုတော့မိတ်ဆွေကျွန်တော်တို့ဒါ comment လို့ပြောရနော် comment လို့ခေါ်ရမှာနော်အရှမ်းခက်ခဲ့ Okay အဲ့တော့မိတ်ဆွေကျွန်တော် comment ခံကြည့်အောင်ဒါကိုပေါ့နော် comment ခံကြည့်အောင် comment ခံတယ်ဆိုလို့ရှိရင် less than exclamation mark dash dash အကုန်လုံးပေါင်မင်းနေရပဲနော်အဲ့တော့မိတ်ဆွေပြန်ပိတ်လိုက်မယ်ပိတ်မရှိတော့အကုန်ပေါင်မင်းနေရအောင်နော် dash dash greater than ဆိုလို့ရှိရင်ပြန်ပိတ်သွားတယ်အဲ့တော့မိတ်ဆွေကျွန်တော် refresh လုပ်ကြည့်အောင်ဒီမှာဆိုလို့ရှိရင် refresh မလုပ်သေးတော့ပေါ်လာတယ်ဘာထူးကြွားရလဲဆိုတော့ refresh လုပ်တယ်မပေါ်တော့မိုက်တယ်ဟာမိတ်ဆွေကျွန်တော်ရေးတာ this is the first paragraph this page ဆိုပြီးတော့မိတ်ဆွေကျွန်တော်စာသားတစ်ခုရေးတယ်ပြီးတော့ဒီလိုလေးပဲတင်ကိစ္စတစ်ခုရေးလိုက်တယ်ပြီးတော့
ီးတော့ refresh လုပ်တော့မပေါ်တော့အဲ့ဒါကိုဘာခေါ်လဲဆိုတော့ message ကျွန်တော် comment လို့ခေါ်တယ် comment ဆိုတဲ့အဓိပ္ပာယ်ကကျွန်တော်ကပြောထားတယ်ကိုရေးတဲ့ code တွေကိုနောက်တစ်ယောက်ကိုနားလေစေခြင်းတယ်နားလေစေခြင်းတယ်ဒါကတော့ဘာမှမဟုတ်တဲ့ code တွေမလို့ကွာဒီစာသားလေးပဲပီလေးပဲမလို့ဒါလူတွေကနားလည်နိုင်တယ်ဒါပေမဲ့ message ကျွန်တော်နောက်ဆိုလို့ရှိရင် logic တွေရောက်လာမယ် message ကျွန်တော်တို့ဒါ solution တကူ or ဒါ problem တကူကို solution ရှာတဲ့code တွေဖြစ်လာနိုင်တယ်ပေါ့နော်အဲ့လို code တွေကိုရေးတဲ့အခါမှာနောက် developer တယောက်ကကြည့်ရတဲ့အခါမှာမြင်စေခြင်းတယ်ဆိုလို့ရှိရင်ဒီလိုလေးရေးပေးရတယ်ဒါမဲ့ဘာသာရေးတစ်ခုနဲ့တစ်ခုတော့ comment ပိတ်တာတော့မတူဘူးပေါ့နော်ဒါ html မှာပိတ်တဲ့ comment ပေါ့တချို့အဲ php မှာပိတ်တဲ့ comment javascript မှာပိတ်တဲ့ comment အဲ့လိုမတူဘူးပေါ့နော်ဒါ html code တွေကိုရေးစီရှင်လဲဆိုလို့ရှိရင်ဒီလိုပေါ့အဲ့တော့မပေါ်လဲမပေါ်တာရောတည်ရမလားအဲ့လိုပုံစံလေးနော်အဲ့တော့ message ကျွန်တော်နောက်တစ်ခုရောဒီမှာနောက်တစ်ခုလည်းအဲ့လိုပိတ်ကြည့်လိုက်မယ်အဲ့တော့ပိတ်ကြည့်လိုက်တဲ့ဆိုတော့ message ကျွန်တော် less than exclamation mark dot dash ပြပါလဲဆိုတော့ dot dash greater than ဆိုလို့ရှိရင် message ကျွန်တော်ဒါလေးမမြင်ရတော့โอเคပြောချင်တာတော့မိတ်ဆွေကျွန်တော် comment ခံတယ်ဆိုလို့ရှိရင် browser ကတော့မပြပြတော့ပါဘူးဒီ code မှာပဲရှိနေတယ်ဒါပေမဲ့ browser ပေါ်မှာမ run တော့ browser မှာမမြင်ရတော့ဘူးเนาะမိတ်ဆွေကျွန်တော် right click နေပြီးတော့ view page search ကိုကြည့်ရဆိုလို့ရှိရင်ဒါပဲမြင်နေရတယ်လားဒီမှာ comment ပိတ်ထားတဲ့ပုံစံနဲ့ဒီမှာ comment ပိတ်ထားတဲ့ပုံစံနဲ့ဒါပေမဲ့ပေါ်လာလားဆိုတော့မပေါ်လာဘူးအလုံးမလုံးတော့တူတာเนาะโอเคအဲ့တော့မိတ်ဆွေကျွန်တော်တခုခုစာသားတခုပဲဖြစ်ဖြစ်မိတ်ဆွေကျွန်တော်တို့အဲ့လို description တခုပဲဖြစ်ဖြစ်browser ပေါ်မှာမပေါ်သေးရှင်လို့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဟို comment ကိုတုံးပြရတယ်ထားရမယ့်ဆိုကျွန်တော်ဒီဟာလေးကို copy ကူပြီးရမယ့်ဆိုကျွန်တော်အောက်ကိုရှာလိုက်မယ်အာဒါကတော့မစားလုံးအသေးလေးနဲ့ပါတော့အကုန်လုံး b လေးအသေးနဲ့ပေါ့ပြီးတော့ဒါလေး ampersand လေး and လို့ပဲတုံးလိုက်မယ်ဆိုလို့ရှိရင်ဒီနောက်မှာဒါ paragraph တစ်ခုရှိနေဒါပေမဲ့ဒီ paragraph ကို now ပေါ့နော် now ပိုင်းမှာပဲကျွန်တော်တုံးမယ်အခုမတုံးသေးဘူးလို့ပြောနေတယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီကောင်ကို comment ပိတ်ထားလိုက်ပါတော့ဒါတော့ description မဟုတ်တော့ပေါ့ code ကိုခဏ comment ပိတ်ထားတာဒီ browser ပေါ်မှာပေါ့ now ပြန်တုံးမယ်ဆိုတဲ့ဘောလေးရောက်တယ်ပေါ့နော် now ပြန်တော့မယ်ဆိုတော့ code တွေရှိရဆိုရှိလေလောလောဆယ် comment ပေးလို့ရရပါเนาะအဲ့တော့ဆောနာလို့ပဲ message ကျွန်တော်တို့ less than exclamation mark dot dash ပြီးတော့ message ကျွန်တော်ပြောချင်တာတစ်ခုရှိရ less than exclamation mark dot dash လို့လောက်တာနဲ့ message ကျွန်တော်အကုန်လုံးဒီမှာမမြင်ရတော့တိလားမမြင်ရဆိုတာဒီတခြားဟာပါပြတ်သွားရခွာပြောချင်တာဒီတိပြတ်သွားရတိလားပြောချင်တာအပိတ်မရှိဘူးဆိုလို့ရှိရင်သူကရောက်ရှင်တူရောက်နေခွာတရားမလားအကုန်လုံးပြတ်နေအဲ့တော့ message ကျွန်တော်တို့ပိတ်ကိုလည်းပြန်တက်မှတ်ပေးရတယ်ပေါ့နော်မိတ်ဆွေကျွန်တော် refresh လုပ်တော့ဒါပိတ်လေးလေးပိတ်လေးရှိသွားရဲ့ဆိုတော့ဒီဟာလေးပဲပြောင်းသွားတယ်ပေါ့နော်မိတ်ဆွေကျွန်တော် view page search မှာကြည့်လိုက်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်မြင်နေရတယ်ဒီဘာလေးပိတ်ထားရဲ့ဆိုတော့နော် okay အဲ့တော့မိတ်ဆွေ ready comment ကိုနားလည်မယ်လို့ကျွန်တော်ယုံကြည်ရပေါ့နော်ပြီးတော့နောက်တစ်ခုရှိတယ်ဗာလဲဆိုတော့မိတ်ဆွေထားပါတော့ဟို comment တစ်ခုရေးရဲ့ဆိုလို့ရှိရင် less than ပြီးတော့ဗာလဲ exclamation mark တွေရေးနေရတယ်မဟုတ်ဒီနားလေးမှာကို comment ပိတ်ချင်တဲ့ဟာကိုမိတ်ဆွေကျွန်တော်တို့ cursor ထောက်လိုက်သို့မဟုတ်ဒီလိုမှတ်လိုက်မဲ့ပြောပါလဲဆိုတော့ control ရဲ့ပြီးတော့ slash ရဲ့ forward slash forward slash တော့ဘာမှရှိလဲဆိုတော့ question mark ရဲ့အောက်မှာလေဒီ keyboard မှာပြောနေရနော် control နှိပ်နေ control နှိပ်နေလိုက်နော်ကျွန်တော် control နှိပ်နေပြီပြီးတော့ forward slash ကိုနှိပ်တယ်ဆိုလို့ရှိရင်သူကဒီလိုဖြစ်သွားတယ်နောက်တစ်ခါနှိပ်တယ်ဆိုလို့ရှိရင်သူကပြန်ပွင့်သွားတယ်နောက်တစ်ခါနှိပ်တယ်ဆိုလို့ရှိရင်ပိတ်သွားတယ်ဒီမှာတက်လာကျွန်တော်ဒီလိုအဲ့လိုလေနှိပ်နေလို့ရရပါတော့ကျွန်တော်နှိပ်ထားတယ်မိတ်ဆွေကျွန်တော် refresh လုပ်တော့ဒီမှာပြတ်သွားတယ်တက်လာအဲ့တော့အများဆိုလို့ရှိရင်ဘယ်လိုလုပ်မလဲဒီတစ်ခုလုံးဆိုလို့ရှိရင်ဒီတစ်ခုလုံးကိုသူကဒီလို slash မှတ်လိုက်ပြော control နေလိုက် slash ကိုနေလိုက် slash တော့ forward slash နော် control forward slash ကျွန်တော်ရေးပြလိုက်မယ်ဒီမှာဒီမှာ ctrl plus for wrd forward sl sfa slash forward slash ဒီနှစ်ခုနေရပါနော် control နေတယ်ပြော slash ကိုနေတယ်နော်နောက်တစ်ခါနေတယ်ဆိုလို့ရှိရင်နောက်တစ်ခါပြန်ပွင့်လာတယ်နော် okay အဲ့တော့ message writer comment ကိုနားလည်မယ်လို့ကျွန်တော်ထင်တယ် now video တွေမှာတော့တုံးသွားမှာပါနော်နောက် lesson တွေမှာအဲ့ comment တွေ Okay, I don't see you. One of you, my message, you're not doing it.